along Taligoba, Dini, Waso Labrini, Tamasaga, Karunima, Genore, Mondomo Mahi, No Shresiko, Sando Mazari Dogigo, and my Rabbos of Vigo Doge, and all. ဒီနေ့ရောက်ရှိလာရတဲ့ပြပါရယ်အခုမာတီနင်္ဂရာရတဲ့အတိုင်းဇေဒီတိုမက်ကီမာရယ်ဇေဒီတိုမက်ကီကိုလာရပူဇော်ခဲ့တဲ့လူတီဖရာရီပဲပဲလူတီဖရာရီရှန်ကဲလူတီစီမီပူဇော်တဲ့လူတီနဲ့စေကနေဇာကိုကျွန်တော်တို့တွေ့မှာရပါရယ်အခုပိုင်းလူအများကုသတရာတိပွားများနေခဲ့ဇာကို တဒါစိတ်ထားပါဝနာပွားများနိုင်ငံဖို့အတွက်နဲ့ကျွန်တော်တို့ကစေတနာတရော့ကိုရှေ့ထားပြီးတော့ကေတဆက်ပြလေးရပါတယ်ဝါဆူလာဘေတမဆက်ကခါတော်နေမှာအပါသူကပါသောပေါင်းတဲ့တကွာကုန်းစစ်တခုမှကျဲလေနေတဲ့အခုတတော့ကွတ်တိုက်တော်အပေါင်းအလုံးစေချမခဲဝိရှန်တခတိနေပြေစုံနိုင်ငံပါစီပြန်ရံသွေးပေါင်းကားလေးကဲလွှာပြီးတော့ကေ ဆုံးကတော့ဘွားမှာအားလုံးနိုင်ငံပေါ်မြန်မာပြည်နိုင်ငံပါစီလို့စုတုံးပြလေးရပါတယ်ဒီကေပလာဝေတာလီကောတလာနေမကတာတိုင်းသားတွေတည်ဆုံးရင်ခေါ်အောင်ပြောရွေးမကုန်အောင်လာမရောအားမရော ¿Qué es eso? ¿Qué es eso?